1382ခုနှစ်တရင်ဇူလာ31ရက်2020ပြည့်နှစ်အောက်တိုဘာလ19ရက်နေ့ညတွင်ဘုကုမြို့ဓမ္မတုတ္တောရသာသနာရေးသား၌ဝါတွင်3လတရားကျင့်သုံးကြရာတွင်ဟောကြားအပ်သောတရားစစ်နှင့်တရားတုတရားတော်တရားအစစ်တုခွဲကြားသိရှိရအောင်မိလေးတော်ကောဓမီကိုမြတ်စွာဘုရားရှင်ဟောကြားခဲ့တဲ့ဆုံးမခဲ့တဲ့တရားဒေသနာဒီကနေ့ညမှာဟောကြားလာကြမယ်ဝေတာလီပြည်မဟာဝုန်တော်တွင်ကကုတကာရတာလာဆိုတဲ့ဆုလစ်မွန်ချွန်အထွတ်တတ်တဲ့အကြောင်းတော်မှာမြတ်စွာဘုရားရှင်တရင်သုံးတဲ့အချိန်မိလေးတော်ကောဓမီမိလေးတော်ကောဓမီကအဲ့ဒီအချိန်ခါမှာဘိက္ခုနီဖြစ်နေပါပြီ။တက်ရွယ်လေးပဲကြီးပြီးတတန်အဖြစ်ကြီးမယ်ဆိုလို့ရှိရင်လည်းပဲတတန်စိနေပြီပေါ့။အဲ့ဒီအချိန်ခါမှာသူကရောက်လာပြီးတော့ရှောက်ထားတယ်ရသဖျားတဲ့ဖျားတပည့်တော်ကိုတနန်းဆောက်ရှောက်ချီးမြှောက်တော်အဖြစ်ကျင်းဆုံးဖြစ်တဲ့တရားတူဆုံးဖြစ်တဲ့တရားကိုဟောကြားပြတော်မူပါမြတ်စွာဘုရားဆိုလိုတာတဲ့ရွယ်လေးကြီးပြီဆရာဖီစီနှိမ့်ဆက်လို့မကြခင်တတန်းကုန်ပဲပေါ့သူကသူလည်းမှန်းလို့ရနေနေရမယ့်အချိန်ကနေပြီးတော့တရားမယ့်အချိန်ကိုနီးနေတဲ့အချိန်ခါမှာဘုရားတပည့်တော်တဲ့တူတူကျင်းကျင်းတရားဓမ္မကိုနားယူလိုပါတယ်ဘုရားတက်ကြီးတဲ့သူဆိုတော့တရားအရှိကြီးလည်းမမှတ်နိုင်တော့ဘူးပေါ့သဘောကတို့တို့ချင်းချင်းနဲ့တရားဓမ္မကိုနာယူပြီးအေကောဥပကတ်တော်ဘုရားတပည့်တော်မသည်တယောက်ထီးစိတ်ငြိမ်ရရရှင်းကပ်ပြီးတော့အပမတောမမေ့မလျော့မပေါ်မဆတတိတရားတွေထားပြီးတော့အတပိဝိဟရိယတရားဓမ္မတွေကိုပြင်းပြင်းထန်ထန်ကြင့်ကြံအားထုတ်ခြင်းပါလေမြတ်စွာဘုရားတယောက်တည်းစိတ်ဉာဏ်ရရမှာကြင်ကြံအားထုတ်မယ်ပေါ့အဲ့လိုကြင်ကြံအားထုတ်ချိန်မှာလေပဲစိတ်ထဲကတန်တရားမရှိမတွေ့ဝေပဲနဲ့ဒါတရားမှန်ဖြစ်တယ်ဒါတော့ဖြစ်လမ်းမှားနေပြီးစသည်ဖြစ်ကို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 တိုင်ပိုင်းခြားဝေဖန်နိုင်တဲ့တရားမျိုးအမှန်အမှန်စီစစ်ကဲခါပြီးတော့ကိုယ်တိုင်လမ်းကြောင်းမှန်ကိုရွေးချယ်နိုင်တဲ့တရားမျိုးကိုဟောပြီးဖို့ဘုရားရှင်ကိုလျှောက်ထားတယ်။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအဲ့ကမှမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကအချက်၈ချက်ဟောပြီးပါတယ်။ဘယ်နှချက်အဲ့ဒီ၈ချက်ဒီဘုန်းကြီးတို့မြေတမ်းမှတ်သားထားမယ်အချက်၈ချက်တရားလှုပ်တိုင်းလှုပ်တိုင်းတရားထုတ်တိုင်းထုတ်တိုင်းမှာဆရာသမားရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုတယောက်တည်းမေးရမြန်းမဲ့သူမရှိတဲ့ချိန်ခါမျိုးမှလည်းပဲကိုတွေ့ဆရာထားလို့ရတဲ့တရားမျိုးပေါ့တော့အမှန်အမှားကိုခွဲခြားဝေဖန်နိုင်တဲ့တရားတုတရားစစ်ကိုပိုင်းခြားစီစစ်သုံးသပ်နိုင်တယ်ဆိုတဲ့တရားမျိုးကိုမြတ်စွာဘုရားဟောပေးတယ်အားလုံးဆိုကြည့်ရအောင်တမေမှုသာဖြစ်ပေါ်လာမှတ်ပါတရားတူတမေမှုသာဖြစ်ပေါ်လာမှတ်ပါတရားတူတမေမှုသာဖြစ်ပေါ်လာမှတ်ပါတရားတူတော့တရားတူတဲ့ကျင့်နေတာကတော့တရားကျင့်နေတာပဲ
ကျင့်တဲ့အချိန်ခါမှာကျင့်နေစဲမှာပဲတရားလိုလိုနဲ့တရားမဟုတ်ဘဲเนาะတရားအစ်စ်မဟုတ်ဘဲနဲ့တရားအစ်စ်လို့ထင်မြင်သွားเสียရှိတယ်ပေါ့ဘလို့အချိန်ခါမျိုးမှာတော့ဆိုလို့ရှိရင်ကျင့်ကြံအားထုတ်နေစဲအချိန်ခါမှာတဲ့မဲ့မှုဖြစ်လာရင်တရားတူလားတရားအစ်စ်လားတရားတူလို့မှန်လို့ပြောလိုက်တာเนาะတက်မဲ့တယ်တက်မဲ့တယ်ဆိုတာဘုန်းကြီးတို့အမျိုးမျိုးရှိတယ်ပေါ့ကိုယ်ခန္ဓာကိုယ်ကိုတက်မဲ့တာလည်းရှိတယ်ပြင်ပသက်ရှိတက်မဲ့တယ်တက်မဲ့တာလည်းရှိတယ်တွင်အပနထာနာမှာတက်မဲ့မှုတွေဖြစ်တတ်တယ်ဂေါတမီတဲ့သင်ကြည်ကြံပွားများအထုတ်နေတဲ့ချိန်ခါမှာတွင်ပနထာနာမှာသင်ရဲ့တဏ္ဍာန်တွင်မှာတမဲမှုတွေဖြစ်လာပြီဆိုရင်တည်းတရားလမ်းကြောင်းလွဲချော်နေပြီလို့မှတ်ပါတမဲမှုဖြစ်လမ်းလွဲသွားပြီမှန်သေးလားလမ်းမှားသွားပြီတဲ့တော့တမဲတဲ့ဆိုတာဘုန်းကြီးတို့တဏှာလောဘပဲတဏှာလောဘသည်ပုံသဏ္ဍာန်မျိုးမျိုးနဲ့ဝင်ရောက်လာတတ်တယ်ပုံစံမျိုးမျိုးနဲ့ဝင်ရောက်လာတတ်တယ်ရုပ်ဆုံးအဖြစ်ဘုန်းကြီးတို့အခုကြည်ကြံအထုတ်နေတဲ့ချိန်ခါမှာအာကျင့်လို့ကောင်းတယ်မှတ်လို့ကောင်းတယ်ရှုလို့ကောင်းတယ်အထုတ်လို့ကောင်းတယ်ဆိုပြီးတော့အဲ့ဒီကောင်းတယ်ဆိုတဲ့အပေါ်မှာပန်းရာနေရင်လည်းပဲတက်မဲ့တာပဲနော်ပန်းရာနေရင်မဖြစ်တာတဏှာလောဘပဲตายရတာလေတဏှာလောဘတက်မဲ့တာလေတဏှာလောဘချစ်ခင်တာလေတဏှာလောဘကဲလူကျင်တယ်ခင်မင်းတယ်ဆိုတာလေတဏှာလောဘအသွင်တဏှာမျိုးမျိုးပုံတဏှာမျိုးမျိုးနဲ့ဝင်ရောက်လာတဲ့တဏှာလောဘကိုတတိထားအမိကျင့်ကြံပွားများအထုတ်နေစေခြင်းကကိုယ်တဏှာမှာတစုံတရားကိုတက်မဲ့မှုဖြစ်လာရင်တစုံတစ်ခုကိုတက်မဲ့မှုဖြစ်လာရင်တရားမဟုတ်တော့ဘူးဟုတ်သေးလားမဟုတ်တော့ဘူးတဲ့ဆိုတက်မဲ့ကင်းငါဖြစ်ပေါ်လာမှတ်ပါတရားစေတမက်ကင်းငါဖြစ်ပေါ်လာမှတ်ပါတရားစေတမက်ကင်းငါဖြစ်ပေါ်လာမှတ်ပါတရားစေတမက်မှုတွေကင်းဖို့ဖြစ်လာတယ်ဆိုရင်စစ်မှန်တဲ့တရားကဲတရားကျင့်တာဒီတမဲမှုဖြစ်အောင်လားတမဲမှုကင်းအောင်လားကင်းအောင်ကျင့်နေတဲ့အချိန်ခါမှာတမဲမှုတွေဝင်လာရင်တရားဟုတ်သေးလားအဲ့ဒါလေးလည်းပဲပြန်ချိန်ဆသတိထားပေါ့ဟောဒါအကျဉ်းဆုံးတူဆုံးတရားကိုမြတ်စွာဘုရားဟောပေးနေတာပဲကျဉ်းချုပ်ပဲเนาะအဲ့လည်းကြည်ပါပြီကျမ်းမာရေးလည်းမကောင်းတော့ပါဘူးနေဖို့အချိန်လည်းပဲနေပါပြီဗျာခုနောက်ဆုံးမြတ်စွာဘုရားရှင်ရဲ့အဆုံးအမကိုရပြီလို့ရှိရင်တပည့်တော်တယောက်သေးပဲအေးစီစီစိတ်ငြိမ်ရအရချင်းကပ်ပြီးတော့ပြင်းပြင်းထန်ထန်ကြင့်ကြံအထုတ်ပါတော့မေလမ်းညွန်ဆုံးမတော်မူပါဆိုတော့ဒီမှာတရားအစ်စ်နဲ့တရားသူခွဲခြားပုံခွဲခြားနည်းကိုမြတ်စွာဘုရားပေးလိုက်တယ်တမန်မှုဖြစ်ရင်တရားသူတမန်မှုကင်းရင်တရားစေဘာကုန်မတက်မမှုမဖြစ်စေရတက်မမှုတဏှာလောဘနဲ့ကင်းနိုင်သမျှကင်းအောင်နေရမယ်ဝေးနိုင်သမျှဝေးအောင်နေရမယ်ခုဘုန်းကြီးတို့ကျင့်နေကြတဲ့ရည်ရွယ်ချက်တည်တဏှာဖြစ်ဖို့လားတဏှာကုန်ဖို့လားအဲဗုဒ္ဓဝါဒတည်တဏှာကိုပေတဲ့ဝါဒဘာပေလို့တဏှာကိုပေတဲ့ဝါဒလူကျင်မှုချစ်ခင်မှုနှစ်သက်မှုတက်မတ်မှုတွေကိုမလုပ်ခိုင်းနဲ့ပယ်ခိုင်းနေတဏှာကိုပယ်နိုင်လို့ရှိရင်ချမ်းသာဒုက္ခရမယ်တရားရမယ်ပေါ့တဏှာကိုမပယ်နိုင်ဘူးဆိုလို့ရှိရင်ဒုက္ခဖြစ်မယ်တရားနဲ့ဝေးမယ်ကပစ္စည်းဥစ္စာကိုတက်မတ်နေရင်လည်းပဲတရားနှောက်ရက်ပဲချစ်သူခင်သူတွေကိုတက်မတ်နေရင်လည်းပဲတရားနှောက်ရက်ပဲကိုယ့်ကိုယ်ကိုငဲ့ညာတဏှာတက်မတ်နေရင်လည်းပဲတရားနောက်ရက်ပဲတဲ့တက်မဲ့မှုတွေအကုန်လုံး
ဆွန့်ခွာနိုင်ရမယ်တဲ့ပေးဆွန့်နိုင်ရမယ်ကောရမီသင်သည်ကျင့်ကြံပွားများအထုတ်တဲ့ချိန်ကမှတမဲမှုကင်းငါတမဲမှုကင်းဖို့ရဖြစ်လာတယ်ဆိုရင်လေဒီတရားသည်စင်မှန်တဲ့တရားပါတတ်ချက်ပေါ့နောက်တစ်ချက်ဆိုဝှရှင်ယန္တာဖြစ်ပေါ်လာမှတ်ပါတရားသူနောက်ဝဆင်းရဲ့မှာရှင်းဆက်ဖို့ဖြစ်လာတာဒီဝဆိုတာဒီတတ်တလင်းကြီးနဲ့တတ်တဲ့ဝမျိုးဝရှင်ယန္တာဖြစ်ပေါ်လာမယ်ဆိုရင်တရားအတူပြန်ဆိုကြည့်ဝရှင်ယန္တာဖြစ်ပေါ်လာမှတ်ပါတရားသူဝရှင်ယန္တာဖြစ်ပေါ်လာမပ္ပတရားတူတန္တရာဝဆင်းရဲကနေမလွတ်နိုင်မကျွတ်နိုင်မထွက်နိုင်ပေတန္တရာဝထင်းမှာတဝဲလေလေရှင်ဆက်နေဖို့သာဖြစ်နေမယ်ဆိုရင်တရားအတူပါဟုတ်ပြီလားကဲဘုရားတော်ပြိဿတ်လိုချင်တာဒီတရားအစ်စ်လားတရားအတူလားတရားအစ်စ်လိုချင်တယ်ဆိုလို့ရှိရင်သတိထားရတယ်နော်ကျင့်တဲ့အချိန်ခါမှာလည်းပဲအစ်တုခွဲတန်ရမယ်နားတဲ့အချိန်ခါမှာလည်းအစ်တုခွဲတန်ရမယ်ဖတ်တဲ့အချိန်ခါမှာလည်းအစ်တုခွဲတန်ရမယ်အတရားတွေဖတ်နေတာပဲတရားတွေနားနေတာပဲတရားတွေကျင့်နေတာပဲဆိုပြီးတော့ကျင့်နေတိုင်းလည်းပဲအစ်ဖြစ်ခြင်းမှဖြစ်တယ်ပေါ့တန္တရာဝဆင်းရဲကနေမလွတ်နိုင်မကျွတ်နိုင်တန္တရာဝနဲ့ရှင်းဆက်နေအောင်ဖြစ်ပေါ်စေတယ်ဆိုရင်ဒီတရားဓမ္မသည်အတူလားစစ်လားအတူပါဘာနဲ့ရှင်တော့ဝိုးနဲ့ရှင်နေဘာနဲ့ရှင်ကဲကိလေသာရေကမ္မရေဝိပါကရေလို့ဝိုးဘယ်နှပါတော့နော်ကိလေသာဝိုးကမ္မဝိုးဝိပါကဝိုးလို့ဝိုးသုံးပါရှိကိလေသာဝိုးကကိလေသာပဲကမ္မဝဆိုတာကဒီကိလေသာကခိုင်းသမျှကိုထကြွပြုလုပ်အားထုတ်နေတာသည်ကမ္မဝကိလေသာခိုင်းလို့လောက်ရတာဘာဝအဲ့ဒီကမ္မဝကြောင့်အကျိုးရလတ်တွေပေါ်ထွက်လာတာမှန်သမျှသည်ဝိပါကဝဝဘဏဘာပရိစ္ဆသမုပ္ပါဒ်ဒေသနာတော်မှာရှိတဲ့ကိလေသာဝကမ္မဝဝိပါကဝအခုတစ်ခုခုကိုဘုန်းကြီးတို့မြင်ကျင်တွေ့ကျင်နေဆိုလို့ရှိရင်မြင်ကျင်တာကကိလေသာမြင်ကျင်တာပါတော့နားထောင်ကျင်တာလေစားကျင်တောက်ကျင်တာလေနမ်းကျင်ရှူကျင်တာလေထိကျင်တွေ့ကျင်တာလေတွေးကျင်ကြံကျင်တာလေအဲ့ဒါကိလေသာဝတ်တွေပဲနော်ကိလေသာဝတ်ကခိုင်းတဲ့အတွက်ကြောင့်မို့လို့မစားတော့တယ်နန်းရှူတယ်ကြည်တယ်နားထောင်တယ်ထိတယ်တွေးတော့ကြံစီတယ်မှန်သမျှသည်ဘာဝလဲကမ္မဝကမ္မဝကကံပဲခိုင်းတာကကိလေသာပြုလုပ်တာကကမ္မအဲ့လိုပြုလုပ်တဲ့အတွက်ကြောင့်မို့လို့ဘုန်းကြီးတို့ကိုကြည့်ချင်လို့ကြည့်တယ်ကြည့်တော့ဘာဖြစ်တော့မြင်တယ်ပေါ့မြင်တာကဝိပါကမြင်တာပါလေ။တော့ဒါဘုန်းကြီးတို့ဆုံးတော့ကုသုံးပါ့ကိုအလွယ်နားလည်အောင်လို့ပြောလိုက်တာပါ။တကယ်ပြောချင်တာကဘုန်းကြီးတို့ဒီနေ့စဉ်နေ့တိုင်းမှာမျက်စိနားနှာခေါင်းတရားကိုစိတ်နဲ့ပတ်သက်ပြီးတော့ဝတ်လည်နေတယ်။ပါလည်နေတာ။ကဲသေသွားမှတဘွားပြီးတဘွားပြောင်းနေမှဝတ်လည်နေတာမဟုတ်ဘူးနော်။သေပြီးတော့ဘဝပြောင်းဝတ်လည်တာကတမျိုးမသိခင်ချိန်တွဲမှာပဲဝတ်လည်နေတာတမျိုးကဲအဲ့ဒီဝတ်ဆင်းရဲတဲ့မှာရှင်ဆက်နေတယ်ဆိုတာဒီဘေးချိန်မှာပဲဖြစ်ဖြစ်ရှိတယ်ခုလည်းရှိတယ်နောင်လည်းရှိတယ်တန်ត្រာဝတ်ထဲကမကျွတ်မလွတ်စေတဲ့လုပ်ငန်းမှန်သမျှသည်ဝတ်နေပါဖြစ်တော့ရှင်ဆက်တယ်ကဲတန်ត្រာဝတ်ထဲလေချောင်းလေဘိုးတွေကြီးပဲပြုတ်နေလုံနေအထုတ်နေတယ်လေနေတယ်ဆိုလို့ရှိရင်ဝတ်နေပါဖြစ်နေတော့ရှင်ဆက်နေတယ်တဲ့ကောရမီတန္တရာဝရှင်နဲ့ရှင်ဆက်ဘုရားဖြစ်နေမယ်ဆိုရင်
ဝေါနဲ့ရှင်တွဲဘုရားဖြစ်နေမယ်ဆိုရင်တရားအတုလို့မှတ်ပါဝေါနဲ့တွဲရမှာလားဝေါနဲ့ခွဲရမှာလားဝေါနဲ့ခွဲရမှာတွဲနေရမှာမဟုတ်ဘူးရှင်နေရမှာမဟုတ်ဘူးတဲ့တတိတရားစီဖြစ်အောင်ကိုလောက်ရမှာဒါကြောင့်မလို့တန်တရာဝဆင်းရဲကနေပြီးတော့ကျွတ်လွတ်ချင်ပါတယ်ကျွတ်လွတ်ချင်ပါတယ်ဆိုပြီးတော့ဘုန်းကြီးတို့စုမတောင်းလားဝဆင်းနေတာလားဝကျွတ်ချင်တာကဲကျွတ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီမကျွတ်မလွတ်နိုင်တဲ့တရားမှန်သမျှမကျွတ်မလွတ်ကြောင်းတရားမှန်သမျှသည်တရားအစ်စ်လုံးမှတ်မလားတရားတုလုံးမှတ်မလားတရားတုပဲတော့ကြည်တယ်မြင်တယ်နားထောင်တယ်ဒီမှာလေးပဲတရားတုတွေမဝင်နိုင်ဘူးလားကိလေသာတွေမဝင်လာဘူးလားကိလေသာဝင်ရင်တရားတုကိလေသာကင်းဖို့ကြည်တယ်မြင်တယ်နားထောင်တယ်ဆိုလို့ရှိရင်တရားအစ်စ်ပေါ့ဆိုဝေါကင်းရံသာဖြစ်ပေါ်လာမှတ်ပါတရားစစ်ဝေါကင်းရံသာဖြစ်ပေါ်လာမှတ်ပါတရားစစ်ဝေါကင်းရံသာဖြစ်ပေါ်လာမှတ်ပါတရားစေကဲဝေါရှင်နာနဲ့ဝေါကင်းနာခုလုံနေတဲ့အလုံးအာထုံနေတဲ့ကျင့်ပွားများနေတဲ့တရားဓမ္မတည်တဲ့ဝေါလေချောင်းလားဝေါကြွတ်ချောင်းလားနော်ဝေါတဲ့ချောင်းဆိုလို့ရှိရင်အတုလားအစ်စ်လားဝတ်လေဖို့ဆိုလို့ရှိရင်တူဝတ်ကျုပ်ဖို့ဆိုရင်ကဲဝတ်ကျုပ်ဖို့တရားတွေကိုနာမယ်တရားတွေဖတ်မယ်တရားတွေကိုကြင့်ကြံပွားများအားထုတ်မယ်ကဲမျက်စိရှိတော့ကြည်တယ်နားရှိတော့နားထောင်တယ်နှာခေါင်းရှိတော့နမ်းရှူတယ်ဒါပေမဲ့လို့မြင်တာချင်းကြားတာချင်းနမ်းရှူတာချင်းစားတော့တာချင်းတူရဲ့လားအမတ်တရီနဲ့ကြည်ရင်ဝတ်လေဖို့လားဝတ်ကျုပ်ဖို့လားအမတ်တရီမပါဘဲနဲ့ကြည်ရင်ဝတ်လေဖို့เนาะရှုမှတ်လေးနဲ့ဘုန်းကြီးတို့နားထောင်ရင်ဝတ်လေဖို့လားဝတ်ကျုပ်ဖို့လားအမတ်တရီမပါဘဲနဲ့နားထောင်ရင်ဝတ်လေဖို့စားနေတောင်းနေတာပဲနေတိုင်းနေတိုင်းလူတိုင်းလူတိုင်းစားနေရတာပဲတက်တင်ရှာရှိနေဖို့တက်တဲ့ခန္ဓာမြင်နေဖို့မစားမတော့ဘဲနဲ့နေလို့မရတရားကျင့်သူလည်းစားတယ်တရားမကျင့်သူလည်းစားတာပဲတရားရပြီးတဲ့သူတွေလည်းပဲဒီခန္ဓာကိုယ်ကြီးအတွက်စားတော့နေရတာပဲဒါပေမဲ့လို့အဲ့လိုစားတော့တဲ့ချိန်ခါမှာတန်ត្រာဝတ်လေဖို့စားနေတာဆိုလို့ရှိရင်တရားအစ်စ်လားတူလားတန်ត្រာဝဆင်းရဲကထွံ့မြောက်ဖို့စားတာဆိုလို့ရှိရင်တရားအစ်စ်တူသေးလားသိချမှတ်တာနော်စားတာချင်းတူပေမဲ့လို့တန်ត្រာဝတ်လေဖို့စားတာဆိုရင်တရားမရကြောင်းတန်ត្រာဝတ်ကထွံ့မြောက်ဖို့စားနေတယ်ဆိုရင်တရားရကြောင်းပါနေတာထိုင်တာသွားတာလာတာလှုပ်တာရှားတာတူတူပဲခန္ဓာရှိရင်ခန္ဓာအလုပ်ကိုလုပ်နေရတာကြီးတူတူပါပဲဒီခန္ဓာတောင်းဝန်နေထမ်းနေတဲ့အချိန်ကမှတန်ត្រာဝတ်ကကျွတ်ဖို့ရည်မှန်းရည်ရွယ်ရင်တရားစစ်တန်ត្រာဝုကမကျုပ်ဖို့တန်ត្រာလေဖို့သာလီရည်မြော်ကိုကပြုလုပ်နေထိုင်အားထုတ်နေတယ်ဆိုရင်တရားတူဒါတစ်ချက်ပေါ့နောက်တစ်ခါကောရမီကိုဘုရားမြတ်စွာဆုံးမတဲ့စကားပေါ့ဆိုဝတ်ပွားရန်သာဖြစ်ပေါ်လာမှတ်ပါတရားတူဝတ်ပွားရန်သာဖြစ်ပေါ်လာမှတ်ပါတရားတူဝတ်ပွားရံသာဖြစ်ပေါ်လာမှတ်ပါတရားတူတန်ត្រာဝတ်တွေတိုးပွားလာဖို့သာဖြစ်နေတယ်ဆိုရင်တရားအတုပါဝတ်တွေဆုတ်ယုတ်သွားလာတိုးပွားလာလားကဲတူပါလာတယ်ဆိုတဲ့သဘောကဘုန်းကြီးတို့တလဲပြောရင်တန်ត្រာတူတာလားတန်ត្រာရှည်တာတန်ត្រာရှည်ဖို့လုံနေတာဆိုရင်တရားတူပဲနော်ကုသိုလ်တော့ကုသိုလ်ပေါ့တရားကျင့်ရင်မှာကိုဘုန်းကြီးတို့ဖြစ်တတ်တဲ့သဘော
ကုသိုလ်လုပ်နေတဲ့တော့မှရှိနေတဲ့သဘောချင်းသဘောတရားနှစ်ခုကတည်တည်လေးနဲ့ကွာနေတယ်နော်ကုသိုလ်လုပ်တဲ့အချိန်ခါမှာတန္တရာဝတ်ရှည်ဖို့တန္တရာဝတ်တိုးပွားဖို့ကိုအာထုတ်မျောကိုးပြီးတော့ပြုစုလုပ်ကိုင်းတဲ့အာထုတ်တယ်ဆိုလို့ရှိရင်တရားတုပဲနော်တန်တရာရှိကြောင်းသူနဲ့ဆက်ကျင်ပဲပြောင်းပြန်ဘုန်းကြီးတို့တန်ត្រာတူချောင်းကိုလုံးမသာလင်တရားစေဟုတ်ပြီလားကဲတဘွားပြီးတဘွားတဘွားပြီးတဘွားနေကျင်သေးတယ်ဒီတစ်ခုကောင်းမွန်တဲ့ဘဝမျိုးရကျင်သေးတယ်စီးစိမ်ချမ်းသာတွေခံစားကျင်သေးတယ်လူဘဝလူစီးစိမ်အာနတ်ဘဝနတ်စီးစိမ်အချင်းချင်းခံစားကျင်သေးတယ်ဆိုလို့ရှိရင်တရားတူလားတရားစစ်လားတရားတူဟုတ်ပြီလားဆိုဝတ်ပြရန်သာပြရန်သာဖြစ်ပေါ်လာဖြစ်ပေါ်လာမှတ်ပါတရားစေဝတ်ပြရန်သာပြရန်သာဖြစ်ပေါ်လာဖြစ်ပေါ်လာမှတ်ပါတရားစေဝတ်ပြရန်သာပြရန်သာဖြစ်ပေါ်လာဖြစ်ပေါ်လာမှတ်ပါတရားစေသံသရာဝတ်ပြဖို့ကိုနှလုံးသွင်းအာယုံပြုတယ်ဒါလို့ဆိုလို့ရှိရင်ဘုန်းကြီးတို့အမျိုးဖြစ်သွားပြီတော့ဝတ်တိုးပွားတာကတစ်မျိုးဝတ်ပြတ်သွားတာကတစ်မျိုးကတိုးလာတယ်ဆိုတာဒီနေသွားတာလားများလာတာများလာတာပြတ်သွားတယ်ဆိုတာနေသွားတာကုန်ခန်းသွားတာနော်အကြီးပြတ်သွားပြီဆိုလို့ရှိရင်ရည်ရှိသေးလားအဆာဝရဲမှာဆံပြတ်သွားပြီဆိုလို့ရှိရင်ဆံရှိသေးလားအဲ့လိုပဲတန်တရာပြတ်တယ်ဆိုတာလည်းပဲတန်တရာလေသေးလားတန်တရာမလေဘူးနော်တိုးလာတယ်တိုးလာတယ်ဆိုတာဒီများများလာတာအဲ့တော့ဘုန်းကြီးတို့ရည်ရွယ်ချက်ကအခုကုသိုလ်ကောင်းမှုပြုတဲ့ခါမှာဖြစ်စီတရားအလုပ်အားထုတ်တဲ့ခါမှာဖြစ်စီပေါ့တကယ်တရားရကျင်တဲ့ပုဂ္ဂိုလ်သည်ဘာလို့နှလုံးသွင်းအာရုံပြုနေရငါလုံနေတဲ့အလုပ်ဒီဝဆင်းရဲ့ပြတ်ရပြတ်ကြောင်းဖြစ်ရမယ်ဝဆင်းရဲ့ပြတ်ရပြတ်ကြောင်းကုံရံကုံကြောင်းဖြစ်ရမယ်လို့အမြဲတမ်းအာယုံပြုနှလုံးသွင်းရဒီလိုမှမဟုတ်လို့ရှိရင်ဘုန်းကြီးတို့တိုးပွားရတိုးပွားကြောင်းတွေဖြစ်နေတတ်တယ်ပေါ့ပြောတော့တရားလုံနေတာပဲတရားထုတ်နေတာပဲသူလည်းကျင့်ကိုယ်လည်းကျင့်တာပဲကျင့်ကြတာချင်းတူတူဒီမှာတရားအတုနဲ့တရားအစစ်နှမျိုးမကွဲသွားဘူးလားအဲ့ဒါလေးတတိထားကိုကိုတိုင်းကိုကိုကိုကျင့်တဲ့အခါကိုကိုကိုလည်းပဲပြန်ပြီးတော့မညာတန်းပြန်ကြည့်ပေါ့ငါဘယ်ရကျင့်နေကျင့်တာလဲဘာလို့ဘုံကကျင့်နေတာလဲဘာလို့ဘုံအားထုတ်နေတာလဲဒါလေးတတိထားဖို့မလိုဘူးလားကဲခေါမကိတ္တဂောရမီသူပြောတဲ့စကားရဒီတရားအချင်းချုပ်ကိုသူနာပြီးရင်တပါးတည်းနေတော့မယ်တယောက်ထဲနေတော့တပါးနဲ့နေတယ်တယောက်ထင်းနေတယ်ဆိုတော့ဘယ်သူမှလည်းပဲမေးမြန်းစရာဆွေးနွေးစရာမရှိတော့ဘယ်သူမှလည်းပဲသူမမေးကျင်တော့ပါဘူးပေါ့နောက်တရားတွေအများကြီးလည်းပဲကျင့်နေကြနေအထုံလေးတွေကိုတပြေတော့မမှတ်နိုင်တော့ပါဘူးခင်ဗျာတက်ကလည်းပဲကြီးပါပြီပေါ့ချိန်ကလည်းနည်းပါပြီမြတ်စွာဘုရားတူတူကျင်းကျင်းနဲ့လူရင်းဖြစ်တဲ့တရားကိုသာဟောကြားပေးပါဆိုတော့သူ့အတွက်ကိုပြီးသန့်မြတ်စွာဘုရားဟောပေးတဲ့တရားကဲသူတက်တီးတန်ဟောပင်ဟောတော်လည်းပဲကိုယ်နဲ့လည်းပဲမဆိုင်ဘူးလားကဲကိုယ်ကလည်းပဲသူ့လိုပဲပေါ့အများကြီးမှတ်နိုင်လားမမှတ်နိုင်ဘူးသူ့လိုပဲကဲအတက်ကလည်းပဲကိတ္တဂေါထမီနဲ့နေလားငါလားပါပဲဟုတ်လားနော်တိတ်ပွာမယ်တော့မထင်ပါဘူးအဲ့တော့ဒီတရားသည်ကိုယ်အတွက်လည်းပဲရည်ရွယ်တယ်ရည်ညွှန်းတယ်ပေါ့ဒီတစ်ချက်ကိုသေချာမှန်ဝတ်တိုးပွားဖို့ဖြစ်လာတယ်ဆိုရင်တရားတုဝတ်ပြတ်သွားဖို့ဖြစ်လာတယ်ဆိုရင်တရားစေအဲ့တော့ဝတ်ပြတ်သွားအောင်ဘယ်လိုကြည့်ရမလဲအဘယ်လိုနားထောင်ရမလဲဘယ်လိုနန်းရှူရမလဲဘယ်လိုစားရမလဲသိစရာဖြစ်လာပြီပေါ့ဒီတော့ဘုန်းကြီးတို့သံမှန်အဖြစ်ကြည့်လိုက်တဲ့အချိန်ခါမှာမြင်ရတာကိုနှစ်သက်သဘောကျတယ်ကဲသဘောကျစရာနှစ်သက်စရာလေးကိုမြင်နေတွေ့လိုက်တဲ့အချိန်ခါမှာသဘောကျတယ်နှစ်သက်တယ်သဘောကျတယ်နှစ်သက်တယ်ဆိုလို့ရှိရင်ဘာဝင်လာတော့တဏှာလောဘ
တဏှာလောဘသည်ဝတ်တိုးကြောင်တရားတဏှာလောဘသည်ဘာတရားကဲနှစ်သက်တယ်ဆိုလို့ရှိရင်ဝတ်တိုးပွားမှာပဲကိလေသာပဲမနှစ်သက်ဘူးကဲမြင်ရတာကိုမကြိုက်ဘူးမနှစ်သက်ဘူးဆိုတော့လည်းပဲဘုန်းကြီးတို့ဒေါသဖြစ်ပြန်တော့လည်းပဲကိလေသာနေရနေလွတ်လာနာမည်ပြောင်းသွားတာပဲရှိတယ်နော်လောဘနဲ့ဒေါသလောဘလည်းကိလေသာပဲဒေါသလည်းကိလေသာပဲကြိုက်တာကလည်းပဲအကုသိုလ်ပဲမကြိုက်ဘူးဆိုတာလေအကုသိုလ်ကိလေသာပဲဒီနှစ်ခုစလုံးသည်ဝတ်တိုးချောင်းတရားဘာတိုးချောင်းကဲလောဘဖြစ်ရင်လည်းပဲဘုန်းကြီးတို့တန်ត្រာတူမလားရှိမလားဒေါသဖြစ်ရင်လည်းအဲ့တော့ဝတ်ပြတ်ချောင်းတရားဖြစ်အောင်ဘယ်လိုလုပ်ရမလဲကြည့်တဲ့မြင်တဲ့အချိန်ခါမှာတတိရှေ့ထားပြီးတော့ရှုမှတ်နေတွေ့ခြေတိုင်းခြေတိုင်းမှာတတိထားပြီးတော့ကြည်ပါထားကဲတတိထားပြီးတော့ကြည်ဘာတရားလဲရုပ်တရားလားနာတရားလားဒါဟုတ်တတိထားမြင်လိုက်တဲ့အချိန်ကမှမြင်ရတဲ့အစင်းမျိုးစုံရူပါယုံသည်ရှင်းပါတယ်ဘာတရားလဲရုပ်တရားမြင်တတ်တဲ့ဘုန်းကြီးတို့သကုပ္ပတာရမျက်လုံးမျက်စိကလည်းဘာတရားအဲ့တို့နှစ်ခုပေါင်းစုံထိခိုက်သွားတော့မှအเจ้าညင်ညွတ်တော့မှသာလေပေါ်လာတဲ့မြင်သိစိတ်ကနတရားရှုမှတ်ပါသွားရင်ဝတ်တိုးသွားလားဝတ်ပြတ်သွားလားအဲ့ဒီတစ်ချက်မှဘယ်နည်းနဲ့မှဝတ်မလဲတော့ဘူးတစ်ချက်စာယော့သွားဒီတစ်ချက်စာမရှုဘူးဆိုလို့ရှိရင်ဒီတစ်ချက်သည်ဝတ်တစ်ခုတိုးပွားစေမယ်ပေါ့ကဲအကြည့်တစ်ချက်ကလည်းပဲဘုန်းကြီးတို့ဘဝတစ်ခုဖြစ်တာပဲအတန်တစ်ချက်ကြားလိုက်ရင်လည်းပဲဘဝတစ်ခုမရဘူးလားရနိုင်တာပဲနော်လောဘဖြစ်လည်းပဲဘုန်းကြီးတို့ဘဝတစ်ခုပဲဒေါသဖြစ်လည်းဘဝတစ်ခုပဲလောဘစိတ်နဲ့သိရင်ပိတ္တာဒေါသစိတ်နဲ့သိရင်ငရဲကဲကောင်းတာပါသေးလားတန်တရာတွေလေယာလေချောင်းတရားတွေကြီးပဲနဲ့နေနေတယ်ဆိုလို့ရှိရင်တရားအတုလုံးမှန်တဲ့အဲ့ဒီတန်ត្រာဝဆင်းရဲ့ပြတ်ထွက်သွားအောင်ကြင့်ကြံအားထုတ်နေတာမျိုးမှာတရားအစေဟုတ်ပြီလားကဲတရားလုတ်တယ်တရားလုတ်တယ်ဆိုပြီးတော့ဘုန်းကြီးတို့အချိန်တိုင်းချိန်တိုင်းချိန်ပြည့်တရားအစစ်မဖြစ်ဘူးတော့တတိလွတ်နေတဲ့အချိန်ကမှတရားအစစ်ဖြစ်လားတရားအတုဖြစ်လားအဲ့တရားလုံလုံနဲ့အတုပဲဖြစ်နေတယ်တကယ်မဟုတ်ဘူးနော်ကျင့်နေတယ်ကျင့်နေတယ်ဆိုတိုင်းဘုန်းကြီးတို့အများအားအစစ်ဖြစ်နေတယ်အစစ်ကိုရနေတယ်လို့မထင်နဲ့တခါတလေမှအတုတွေလည်းမဝင်ဘူးလားဝင်တာပဲဒါကိုသတိထားတတ်ဖို့ပေါ့ဝတ်ပွားဖို့ဖြစ်ရင်တရားတုဝတ်ပြတ်ဖို့ဖြစ်ရင်တရားစေနောက်တစ်ချက်ဆိုကြည့်ရအောင်အလိုကြီးရန်သာဖြစ်ပေါ်လာမှတ်ပါတရားတုအလိုကြီးရန်သာဖြစ်ပေါ်လာမှတ်ပါတရားတုအလိုကြီးရန်သာဖြစ်ပေါ်လာမှတ်ပါတရားတုအလိုဆန္ဒလောဘတွေကြီးလာဖို့သာဖြစ်ရင်တရားအတုပါပဲကဲတရားကြည့်ရင်ကြည့်ရင်တခါတလေမှလောဘတွေကြီးလာတယ်အလိုဆန္ဒတွေများလာတယ်ဟွာလေးဖြစ်ခြင်းနဲ့တရားလေးဖြစ်ခြင်းနဲ့ပေါ့ဟွာလေးရရင်ကောင်းမှာပဲတရားလေးရရင်ကောင်းမှာပဲဆိုတာဒီအလိုနှဲတာလားအလိုကြီးတာအလိုကြီးတယ်ဆိုတာဒီနည်းနည်းလိုချင်တာလားများများလိုချင်တာများများလိုချင်တယ်ဟုတ်ပြီလားတကယ်ကြီးလို့ရှိရင်ဘုန်းကြီးတို့တရားကျင့်တာဒီများများရဖို့ကျင့်တာလည်းမဟုတ်ဘူးနည်းနည်းရဖို့ကျင့်တာလည်းမဟုတ်ဘူးဘဝတန်တရာချုပ်ငိမ့်သွားအောင်ကျင့်တာတကယ်ပြောရင်ဘာမှမရအောင်ကိုကျင့်နေတာရနေရင်ပါလာမလဲဒုက္ခရတယ်ဆိုတာဒီဇာတိပဲရတယ်ဆိုလို့ရှိရင်ဇာတိဖြစ်ပြီဆိုလို့ရှိရင်ဘာပါလာမလဲဒုက္ခပါလာပြီကဲဒီလိုဘဝမျိုးရရင်ကောင်းပါပဲဒီလိုစည်းစိမ်ဒီလိုချမ်းသာမျိုးရရင်ကောင်းပါပဲဒီလိုအခြေအနေမျိုးနဲ့ဆိုလို့ရှိရင်ကောင်းပါပဲဆိုပြီးတော့တခါတလေမှလိုချင်တောင်းတတဲ့စိတ်တွေမဖြစ်ဘူးလားဖြစ်တယ်အဲ့ဒါအလိုကြီးတာလားအလိုနှဲတာနော်အလိုကြီးအောင်ကြည့်ရမှာလားအလိုနှဲအောင်ကြည့်ရမှာ
လိုချင်တောင်းတာစိတ်တွေဖြစ်ရမှာလားလိုချင်တောင်းတာစိတ်တွေဖြတ်ရမှာဖြတ်ရမှာခုဖြစ်ဖို့ကြင်တာမဟုတ်ဘူးဖြတ်ဖို့ကြင်တယ်ဘာမှမလိုချင်အောင်ကြင်တယ်လိုချင်နေရင်ဘာရမှာလားဒုက္ခလိုချင်ဘာပါ့ကဲဘာလိုချင်ဘာလိုချင်ဘာပဲလိုချင်လိုချင်ဘုန်းကြီးတို့ဒုက္ခကင်းရဲ့လားတန်တရာထဲမှာဘာရရဒုက္ခမกินဘူးเนาะปัญญาตัดฉินโลปัญญาตัดဖြစ်ရင်လည်းပဲဒုက္ခမกินฌานตาฉินโลตะเถตะจวยဖြစ်လည်းပဲဒုက္ခမกินဘုန်းတော်ကိုကြီးကြီးฉินโลဆိုပြီးတော့ဘုန်းတော်ကိုကြီးနိုင်လည်းပဲဒုက္ခกินล่ะแกအဲ့အရာတွေကိုလိုချင်တောင်းတနေခြင်းသည်အလိုကြီးခြင်းလိုချင်တောင်းတနေပါရှိတော့အလိုကြီးဖို့သာဖြစ်နေတယ်ဆိုရင်လည်းတရားအတူလို့မှတ်ပါလူစန္ဒတွေကြီးထွားလာတယ်ကြီးမားလာတယ်နော်အခုကျင့်တာဒီအလူစန္ဒနေပါဖို့ကျင့်နေတာဆိုအလူနေရန်သာဖြစ်မသာမတ်ပါတရားစေအလူနေရန်သာဖြစ်မသာမတ်ပါတရားစေအလိုနေရန်သာဖြစ်မသာမတ်ပါတရားစေတရားစေတရားမှန်ကိုရရှိသူသည်တဲ့အလိုဆန္ဒတွေနေလာတွေအရှင်အနုရုဒ္ဓဘုရင်တို့မဟာဝိတက်လို့ခေါ်တဲ့ယောက်ျားမြတ်တို့ရဲ့ကျန်စီပေါ့သူတရားမရခင်မှာတရားရဖို့ကြင်ကြံနေတဲ့အချိန်ကမှသူစိတ်ကူးဖြစ်တယ်စိတ်ကူးပေါ်တယ်အလိုဆန္ဒကြီးမားနေရင်တော့ဖြစ်လောကုတ္တရာတရားနဲ့မထိုက်တန်ဘူးအလိုဆန္ဒတွေနေပါမှသာလျှင်မြင့်မြတ်တဲ့လောကုတ္တရာတရားနဲ့ထိုက်တန်တယ်လို့ရှင်မြတ်ကအဲ့လိုစဉ်းစားဘူးလေဒါတော့နောက်ပိုင်းကျတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးတိတဲ့အချိန်ခါမှလည်းဘုရားရှင်ကအပြေဝထောက်ခံချက်ပေးတယ်ဟုတ်တယ်နုရုဒ္ဓလို့မြတ်စွာဘုရားကိုယ်တိုင်ထောက်ခံတယ်။ကဲကိုရှာနေတဲ့လောကုတ္တရာတရားသည်အလိုကြီးသူနဲ့ထိုက်တန်တာလားအလိုနည်းသူနဲ့ထိုက်တန်တာ။လိုနည်းတဲ့သူမှဒီတရားမျိုးနဲ့တန်တယ်။လိုကြီးတဲ့သူနဲ့တန်ရဲ့လား။ကဲတစ်ခုရတော့နှစ်ခုလိုခြင်းတစ်မျိုးရတော့နှစ်မျိုးလိုခြင်းဘာမှကိုမကျင်တတ်နိုင်မရောက်ရဲနိုင်မတင်းနိုင်နိုင်တဲ့ပုဂ္ဂိုလ်သည်တရားရဖို့ဘလုံးမကိုမဖြစ်နိုင်ဘူးတရားရဖို့လွယ်ရဲ့လားနေရာတကာမှာတော့ဘယ်နေရာမှာပဲဖြစ်ဖြစ်စားတဲ့နေရာမှာဖြစ်ဖြစ်ဝတ်တဲ့နေရာမှာဖြစ်ဖြစ်နေတဲ့နေရာမှာဖြစ်ဖြစ်မရောက်ရဲနိုင်တဲ့ပုဂ္ဂိုလ်သည်အလိုကြီးတဲ့ပုဂ္ဂိုလ်အလိုကြီးရင်တရားမရဘူးဒီတရားသမားကိုကြင်ကြံပွားများအထုံးနေချိန်မှာအလိုကြီးဖို့သာဖြစ်နေမယ်ဆိုရင်လည်းတရားအတူပါအလိုနေဖို့ဖြစ်လာမှသာလျှင်တဲ့တရားအစစ်မှန်ဖြစ်ပါလိမ့်မယ်အလိုဆန္ဒတွေနေပါသွားရမယ်လူဆန္ဒတွေဘာဖြစ်သွားကဲလူဆန္ဒတွေများနေသေးတယ်ဆိုလို့ရှိရင်တရားနဲ့ဏီလာတရားနဲ့ဝေးလာဖြစ်ကျင်တာတွေရကျင်တာတွေလိုကျင်တာတွေများနေသေးတယ်ဆိုလို့ရှိရင်တော့ဒါတွေကခုခံဖြစ်နေတော့တရားနဲ့ထိတွေ့ဖို့ဆက်ဆံမိဖို့လွယ်ရဲ့လားအဲ့ဖြစ်ကျင်တာတွေဖြစ်အောင်မယ်လိုချင်တာတွေရအောင်မယ်တောင်းတနေတာတွေပြည့်စုံအောင်မယ်ဆိုလို့ရှိရင်တရားနဲ့နီလာဝေးလားအဲ့အရာကတရားမရအောင်တားနေတာပဲလူဆန္ဒတွေတော့ဘာလုပ်ခြင်းလဲဘာဖြစ်ခြင်းလဲဘာပြောခြင်းလဲဆန္ဒမျိုးစုံကျင့်ကြံပွားများအထုတ်နေတဲ့အချိန်ကမှဒီလူဆန္ဒတွေချုပ်တီးထိမ့်သိမ့်ငါကျင့်နိုင်ရမေအလိုဆန္ဒတွေကိုရှော့ချကကျင့်ကြံပွားများအာထုံမှုကိုတဲ့တဆိုင်မှန်မှန်ပြုနိုင်ရမေတောင်းတနေဖို့လိုချင်နေဖို့မဟုတ်ဘူးတဲ့ဘုန်းကြီးတို့တကယ်လောကမှာကကျင့်နေဖို့ပါတကယ်မလုပ်နေရပါဟောတရားတွေလိုချင်နေရမှာလားကျင့်နေရမှာအာဟောဖြစ်ချင်တဲ့တရားဖြစ်ချင်တယ်ဆိုပြီးတော့ဖြစ်ချင်နေရမှာလားကျင့်နေရအာတောတပံဖြစ်ချင်းလိုက်တာသခတကံဖြစ်ချင်းလိုက်တာအနာကံဖြစ်ချင်းလိုက်တာဆိုပြီးတော့ဖြစ်ချင်းနေရင်လည်းပဲတရားရမှာလားဝေးနေဦးမှာ
အဲဖြစ်ရှင်တာပဲရှိတယ်တကယ်မကြည့်ရင်မရဘူးဖြစ်ရှင်စိတ်တွေဖြစ်နေတဲ့အချိန်ခါနော်လိုချင်စိတ်တွေဖြစ်နေတဲ့အချိန်ခါတောင်းတာရှာမိခြင်းတဲ့စိတ်တွေဖြစ်နေတဲ့အချိန်ခါမှာလက်တွေတရားမဖြစ်ပါဘူးကတွေးနေတဲ့အချိန်ကြံစည်နေတဲ့အချိန်စဉ်းစားနေတဲ့အချိန်အဲ့ဒီအချိန်ဒီတရားဖြစ်ချိန်ဟုတ်ရဲ့လားမဟုတ်ဘူးနော်အကောင်းဘက်ကတွေးတယ်လို့ပြောပြောဘလို့ပဲတွေးတယ်လို့ပြောပြောတွေးနေရင်တရားဖြစ်နေလားတရားပြက်နေလားတွေးဖို့လားရှုဖို့လားရှုဖို့ကိုယ်လောက်ကရှုမှတ်နေဖို့ကြင့်နေဖို့ပဲနော်ယောဂီတွေရဲ့အဓိကတာဝန်သည်ကြင့်နေရင်ပြီးပြီတခြားဟောဝါဒီယာတွေလည်းလှုပ်เสียမလို့ဘူးဟောဝါဒီယာတွေလည်းစဉ်းစားเสียမလို့ဘူးဟိုအကြောင်းဒီအကြောင်းတွေကိုပြောเสียလို့လားတကယ်အဓိကအလုပ်သည်ကြင်ကြံပွားများအားထုတ်တဲ့လုံဒါပဲကိုလုံးဝမှာဒါပဲရှိကဲဒီချိန်မှာတခြားဘာမှအာရုံမများနဲ့ပေါ့အလုံးမရှုံနဲ့ပေါ့ဆန္ဒတွေမဖြစ်နဲ့ပေါ့ဆန္ဒတွေဖြစ်နေတယ်လို့ရင်ဆန္ဒတွေများနေတယ်ဆိုရင်တရားအတူနဲ့သာတွေ့နေလိမ့်မယ်အာငါသရတရားတွေဖြစ်လို့ကုသိုလ်တွေလှုပ်ချင်နေတာငါသရတွေတက်နေတယ်လို့သွားမထင်နိုင်နဲ့အဲ့ဒါဘုန်းကြီးတို့အားထုတ်နေတဲ့တရားဘာဖြစ်သွားတော့ပြက်သွားတာပဲ။နောက်ရှုမှတ်လွတ်သွားတာပဲ။ဒီအချိန်မှာရှုစိတ်မဖြစ်တော့ဘူး။ရှုစိတ်မဖြစ်ရင်တရားရကြောင်းမဟုတ်ဘူးတဲ့။ဒါဝင်လည်းပဲဘုရားရှင်ကိုရောမြတ်ကြီးသည်တဲ့မိတွေ့တော်ဂေါတမီကိုတတိပေးတယ်။ဂေါတမီဒါတွေနဲ့အချိန်ကိုမခံနဲ့တော့ဒါတွေနဲ့အလုရှုမခံနဲ့တော့ဒီသဘောမျိုးပြောလိုက်တာပဲ။ကဲအသက်ကလည်းကြီးနေပြီ။အချိန်ကလည်းနင်းနေပြီ။လုံးဝမဲ့အလုကိုသာသောချာတော့လောက်ရမယ့်အလုပ်ကိုသာစဉ်းစားတခြားဘာမှမတွေးနဲ့မကြံနဲ့မစဉ်းစားနဲ့လို့ပြောတဲ့အတိတ်ပဲမျိုးမရဘူးလားဒါပဲပြောလိုက်တာပေါ့လူကြီးနေရင်တရားတူးတဲ့လူနေမှသာလျင်တရားစီကဲနောက်တစ်ချက်သွားအောင်ငါးခုမြောက်ချက်ကမရောက်ရဲရန်သာဖြစ်ပေါ်လာမှတ်ပါတရားတူးမရောက်ရဲရန်သာဖြစ်ပေါ်လာမှတ်ပါတရားတူမရောက်ရဲရန်သာဖြစ်ပေါ်လာမှတ်ပါတရားတူရောက်ရဲခြင်းသည်တရားရကြောင်းမရောက်ရဲခြင်းသည်တရားမရကြောင်းရောက်ရဲတာကိုခွန်ကြီးတို့ယဉ်သိတဲ့ပါဠိစကားလုံးပါပဲတန်တုတ်ထီအတန်တုတ်ထီကဘာလို့ရောက်ရဲခြင်းရသမြနဲ့မြတ်တာတင်တိန်လောဘကိုနှိမ်နာတာသည်ရောက်ရဲခြင်းရောက်ရဲခြင်းသည်ဘာနှိမ်ရလောဘနှိမ်ရမေရသမြနဲ့မြတ်တာတင်တိန်ရမေရသမြနဲ့မြတ်တရရှိနေတာလေးနဲ့ကိုကျေနပ်အားရနေရမယ်ဒါတက်ကိုပုံမလို့ခြင်းနဲ့ပုံမရခြင်းနဲ့ပုံမဖြစ်ခြင်းနဲ့เนาะစားတဲ့နေရာဝတ်တဲ့နေရာနေတဲ့နေရာဘယ်နေရာပဲဖြစ်ဖြစ်အဒါတက်ပုံကောင်းတာစားခြင်းနဲ့ဒါတက်ပုံကောင်းတာဝတ်ခြင်းနဲ့ဒီထက်ကောင်းတဲ့နေရာမှာနေခြင်းနဲ့ဆိုလို့ရှိရင်ရောက်ရဲတာလားမရောက်ရဲတာကဲအဲ့ဒါဆိုလို့ရှိရင်တရားရမှာလားဝေးမှာနော်တရားဝေးမှာဝင်းကြည့်တယ်တချို့ယောဂီတွေတရားအထုတ်ဖို့လိုက်ဘယ်ခန်းလေးပြေးပါဖျားဘယ်နေရာလေးပြေးပါဖျားဘယ်အဆောင်လေးပြေးပါဖျားနေစတယ်ဒီယောဂီကတော့တရားရဖို့တော်တော်နီးပြီလို့ဘုန်းကြီးကတော့စိတ်ထဲအဲ့လိုထင်တယ်ဆက်လာတဲ့ဟိုကတော့ရောက်ရဲတာလားမရောက်ရဲတာရတဲ့နေရာနေရမယ်ရှိတဲ့နေရာနေရမယ်ပေါ့ကြကြတဲ့နေရာနေရမှာပဲဘယ်နေရာဖြစ်ဖြစ်နော်တရားကျင့်လို့ရရင်မပြီးဘူးလားကိုယ်လာတာဘာလို့ဖို့ကတရားကျင့်ဖို့တဏှာရရင်ပြီးပြီပေါ့ကြောချစရာတဏှာရှိတယ်တရားထိုင်စရာတဏှာရှိတယ်စားဖို့တဏှာရှိတယ်ဆိုလို့ရှိရင်မလုံလောက်ဘူးလားကဲအဲ့ဒါကိုဟိုနေရာမှာဒီနေရာမှာဟိုလိုမှာဒီလိုမှာဆိုလို့ရှိရင်ရောက်ရဲတာလားမရောက်ရဲတာမရောက်ရဲဖို့ဖြစ်နေတယ်ဆိုရင်တရားအတုပဲနော်မကျင့်ငယ်ဖြစ်နေရင်တော်သေးတယ်ပေါ့ကျင့်စင်းမှကျင့်နေတော့မှဖြစ်တယ်ဆိုရင်ပိုးတော့မဆိုးသေးကျင့်နေလို့ရှိရင်ဘာဖြစ်သွားမှာရောက်ရဲခြင်းဖြစ်လာရမယ်စင်မန်းတဲ့တရားဓမ္မသီးတဲ့ရောက်ရဲဖို့ဖြစ်လာရမယ်ဆိုရောက်ရဲရန်သာဖြစ်မှသာ
မဘာတရားစေရောက်ရဲ့ယန္တာဖြစ်မသာမဘာတရားစေရောက်ရဲ့ယန္တာဖြစ်မသာမဘာတရားစေဘာဖြစ်ဖို့လဲရောက်ရဲ့ဖို့ဖြစ်လာမှသာလျင်တရားစေပါကျင့်ကိုကိုကိုဘုန်းကြီးတို့ပြိသတ်ရေပြန်စေငါရောက်ရဲ့မှုဘယ်တိုင်းဓာတိရှိလာပြီလဲဘလောက်ပြည့်စုံလာပြီလဲနောက်ဒါနဲ့ပြန်ကြည့်ရရောက်ရဲ့နိုင်လာပြီဆိုလို့ရှိရင်ကျင့်တ်နိုင်လာပြီဆိုရင်တရားနီးလာပြီမရောက်ရဲ့နိုင်တာသည်မကျင့်တ်နိုင်တဲ့သဘောပဲမကျင့်တ်နိုင်သေးဘူးစားရေဝေးရေနေရေစားရှိတဲ့ရေကိစ္စပေါင်းသင်းဆက်ဆံရေဘယ်ရေးကိစ္စမျိုးမှမစို့မကျင်တ်နိုင်တာသည်မရောက်ရဲနိုင်တာဟုတ်ပြီလားကဲမရောက်ရဲနိုင်ဘူးဆိုလို့ရှိရင်တရားနဲ့ဤလာဝေးလားဝေးသေးတယ်ကျင်တ်နိုင်လာပြီကျင်ကျင်တတ်တဲ့ကြီးကိုလက်ခံနိုင်လာပြီတော့စူးစူးအောင်းအောင်းနဲ့မဟုတ်ဘူးမလွဲသာလို့နေရတာမျိုးမဟုတ်ဘူးမရှောင်သာလို့တော့ရတာမျိုးမဟုတ်ဘူးကြည်ကျင်နဲ့စိတ်ထဲကကျင်နဲ့လက်ခံပြီးတော့မှနေနိုင်တယ်ကျင့်နိုင်တယ်အားထုတ်နိုင်တယ်ဆိုရင်တရားရဖို့အတော်နီးလာပြီတဲ့ရောက်ရဲ့ဘုရားဖြစ်လာမယ်ဆိုရင်တဲ့ဒီတရားသည်စင်မှန်တဲ့တရားပါဟုတ်ပြီလားကဲအဲ့တော့ဘုန်းကြီးတို့ကိုရမယ့်တရားကဘယ်လိုတရားမျိုးလဲကိုရှာမယ့်တရားဘယ်လိုတရားမျိုးလဲလို့ဒီမှာမပေါ်ဘူးလားဘုန်းကြီးတို့ရှာနေတဲ့တရားသည်ဝတ်ကင်းဖို့ဖြစ်တဲ့တရားနော်တမန်မှုတွေကင်းဖို့ဖြစ်တဲ့တရားအလိုနည်းဖို့ဖြစ်တဲ့တရားရောက်ရဲရမယ်တရားရှာတဲ့တရားကရောက်ရဲရမယ်တရားရှာနေတာမရောက်ရဲဘူးဆိုလို့ရှိရင်တရားရမလားမရဘူးရောက်ရဲနိုင်လာပြီဆိုလို့ရှိရင်တရားနဲ့ထိုက်တန်သူဖြစ်ရင်တရားရမှာပဲနော်ကဲဒီတရားနဲ့အံမဝင်သေးဘူးစံမမိသေးဘူးဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿရေရမလားတော့ကိုကညှိရမှာတော့တရားသူ့အနေနဲ့သူစံချင်စံညောအပြည့်ရှိပြီသားသူ့နဲ့ကန့်ညီအောင်လို့ကိုကပြင်ရတယ်တရားပြင်ရမှာလားကိုကပြင်ရမှာတရားအလျှော့ပေးရမှာလားကိုကအလျှော့ပေးရငါတရားတော့လျှော့ခိုင်းလို့တော့မရဘူးနော်မတရားဖို့တရားသူ့စံချင်စံညောနဲ့ရှိပြီသားအဲ့ဒါနဲ့မကြိုက်ကြိုက်အောင်ကိုကိုကိုပြုပြင်ပြောင်းလဲနိုင်ရင်တရားရမှာပဲကဲမပြုပြင်မပြောင်းလဲနိုင်ဘူးဒီတိုင်းပဲဒီတိုင်းပဲဆိုလို့ရှိရင်ရမလားအာရင်တော့ကလည်းဒီတိုင်းပဲခုလည်းဒီတိုင်းပဲအိမ်မနေတော့ကလည်းဒီစိတ်ပဲခုလည်းဒီစိတ်ပဲဆိုလို့ရှိရင်ထူးလားမထူးဘူးထူးလာမှနီးမယ်ပေါ့ဟောထူးလာတော့မှပဲနီးစမယ်ဂေါရမီသင်သည်ကြင်ကြံပွားများအတုချိန်မှသတိထားပါရောက်ရဲ့နိုင်ဖို့ဖြစ်လာတဲ့ဆိုရင်လည်းတရားစစ်ပါမရောက်ရဲ့နိုင်အောင်ဖြစ်နေသေးတယ်ဆိုရင်တရားအတုပါနောက်တစ်ခုဆိုစိတ်ပေါင်းဖော်ရန်သာဖြစ်ပေါ်လာမှတ်ပါတရားတုပေါင်းဖော်ရန်သာဖြစ်ပေါ်လာမှတ်ပါတရားတူပေါင်းဖော်ရန်သာဖြစ်ပေါ်လာမှတ်ပါတရားတူအပေါင်းသင်ကိုမဲ့နေသေးတယ်အပေါင်းသင်ကိုခင်နေသေးတယ်တွေးဆုံပေါင်းသင်ဆက်ဆံကျင်နေသေးတယ်ဆိုရင်တရားတူပါနော်အဲ့ဒါဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿကြီးတရားအစစ်မဟုတ်သေးဘူးတဲ့ချစ်ခင်ပေါင်းသင်ဆက်ဆံခြင်းတွေကိုနှစ်သက်လိုလာတောင်းတနေရင်တရားမရနိုင်သေးပါဘူးဆိုလိုတာအဖို့မဲ့နေရင်တရားရအောင်မလားအပေါင်းသင်မဲ့နေရင်တရားရအောင်မလားကဲဟိုလိုဒီလိုနဲ့အဲ့ဒါယဉ်ဒီကျင်နေသေးတယ်ပြောခြင်းဆိုခြင်းနေသေးတယ်အနှုတ်ဆက်ခြင်းဆွေးနွေးခြင်းနေသေးတယ်ဆိုလို့ရှိရင်တရားနဲ့နီးလားမနီးသေးဘူးเนาะပေါင်းဖို့မဲ့တယ်ဒီတရားဓမ္မသိတဲ့ပေါင်းသင်မဲ့တဲ့သူနဲ့မထိုက်တန်တဲ့တရားဘသူနဲ့တန်တော့ဆိုရင်လည်းစိတ်ငြိမ်မှုကိုလိုလားသူနဲ့သာထိုက်တန်တဲ့တရားပါပေါင်းသင်ပြီဆိုတဲ့ကောက
ဆင်းငြိမ်မှုတွေပြတ်သွားတယ်။ဆင်းငြိမ်မှုဆိုတာအတံပလံထွက်မှဆင်းငြိမ်မှုပြတ်တာမဟုတ်ဘူး။ကာယဝိဝေကစိတ်တဝိဝေကဒီလူချင်းပေါင်းလိုက်တဲ့ချိန်ကမှစကားစမြည်ပြောလိုက်ရင်ဆင်းငြိမ်မှုပြတ်တာတစ်မျိုးစိတ်แท้ကခင်မင်တွေ့တန်ချစ်ခင်နေလို့ပေါင်းရင်သင်းငင်ဆက်ဆံနေခြင်းလို့เนาะစိတ်ရဲ့တည်ငြိမ်မှုပြတ်သွားတာလည်းပဲစိတ်ငြိမ်မှုတွေပြတ်သွားတာပဲနှစ်မျိုးငြိမ်ရမှာကိုယ်လည်းငြိမ်ရမယ်စိတ်လည်းငြိမ်ရပေါင်းဖို့နဲ့ကင်းကင်းရှင်းရှင်းနေတာသည်ဘာငြိမ်တာကိုငြိမ်တာအတွေးဉာဏ်နဲ့ငြိမ်ပြီးတော့ဒီအရှုခံပေါ်မှာစိတ်ရှုနေမှတ်နေတယ်သမာဓိဖြစ်နေတယ်ဆိုလို့ရှိရင်ဘာငြိမ်တာတော့စိတ်ငြိမ်တာဘယ်နှမျိုးလိုတာတော့နှစ်မျိုးเนาะပေါင်းဖို့ဖြစ်နေတယ်ဆိုတော့စိတ်ကတခါလေကြလို့ရှိရင်ဘုန်းကြီးတို့စိတ်ကလည်းပဲဒီရှုစိတ်တစ်မျိုးတည်းနဲ့မနေခြင်းဘူးသူကလည်းအပေါင်းသေးမမက်ဘူးလားစိတ်ကလည်းပဲပေါင်းသေးမက်တာပဲအကုသိုလ်နဲ့ပေါင်းခြင်းနဲ့ဘာနဲ့ပေါင်းခြင်းအကုသိုလ်နဲ့ပေါင်းခြင်းနဲ့စိတ်အခုရှုစိတ်ဒီတခါလာလဲရုပ်တခါလာလဲနံရှုနေရတဲ့အချိန်ကမှသူညည်းငွေ့လာတယ်ပြင်းလာမရှုခြင်းဟိုကြောင့်ဒီကြောင့်လေးတွေးခြင်းနဲ့ဟိုလိုကြောင့်ဒီလိုကြောင့်စဉ်းစားခြင်းနဲ့ဟိုဟာတရားလေးသတိရခြင်းနဲ့ဆိုလို့ရှိရင်စိတ်ငြိမ်မှုတွေပြတ်သွားပြတ်သွားတယ်နော်ကဲအပြင်မှာလည်းပဲဒီတိုင်းပဲဘာတယောက်နဲ့တယောက်နဲ့ခေါ်ပြောနှုတ်ဆက်ဆူညံပြီးတော့နေတယ်ဆိုလို့ရှိရင်စိတ်ငြိမ်မှုတွေပြတ်သွားပြတ်သွားတယ်စိတ်ငြိမ်မှုပြည့်ရင်တရားပြတ်တာပဲနော်စကားပြောနေတဲ့သူဆူညံနေတဲ့သူဘလောက်ပဲတရားကြိုးစားတယ်ပြောပြောအဲ့လိုကတော့ဘုန်းကြီးတို့ပြိတ္တိုက်ရအာမနာတန်းပြောရင်ဘလုံးမတရားမရအောင်ရအောင်မလားဘလောက်လိုချင်တယ်ပြောပြောအဲ့ဒါစကားများနေတဲ့ယောဂီရမလားမရဘူးစိတ်ငြိမ်မှုပြက်နေလို့ပေါင်းဖို့မဲ့နေလို့ဒါကြောင့်ခဏခဏတန်တန်ဘုန်းကြီးတို့ပြောတယ်ကိုယ့်လောက်ကိုယ်လုံးဘယ်သူမှမပြောနဲ့ဘာကိစ္စနဲ့မှမပြောနဲ့နော်ဖြစ်နိုင်လို့ရှိရင်စကားမပြောဘဲနဲ့နေစကားမပြောပဲနဲ့နေမကောင်းလားကောင်းတော့ကောင်းတယ်မနေနိုင်တာခက်တယ်သူတို့မဆူနေသေးတယ်အဲ့ဒါတဝါတွင်းလုံးအကျဉ်းချင်းပြောလိုက်ပဲမရသေးဘူးတလောအဖိုးကြီးဟိုမှာထိုင်းမှာပန်ကောက်မှာပေါ့အေးဘက်မှာတရားပြတော့သူကြီးအေးဘက်ယူနီဗာစီတီကဆရာကြီးဆရာမကြီးတွေလည်းပါတယ်တန်ယုံကတက္ကရာကမတွေလည်းပါတယ်ပေါ့ကြိုတင်ပြီးတော့ပြောလာတယ်တို့နိုဘယ်ဆိုင်လန့်တော့လို့စကားမပြောပဲနေမယ်လို့တို့တရားစကားမှာစကားမပြောကြည့်ဆိုပြီးတော့အရင်တည်းကပြောထားစကားပြီးတဲ့အချိန်ဆရာမကြီးကခွန်ကြီးကိုရှောက်တယ်အရှင်ဖျားတယ်40ရာခိုင်နှုန်းလောက်ပဲအောင်မြင်တယ်တဲ့เนาะတဝက်တောင်မရတဝက်တောင်မရတကယ်လုံးမယ်ဆိုရင်ဘုရားတော်ပြိဿကြီးရာနှုန်းပြည့်ဖြစ်မှလုံးဝမပြောဘဲနဲ့နေလေတရားနဲ့နီးလေလေပဲဒါဟုတ်အလေးနဲ့မြတ်စွာဘုရားကိတ္တဂေါတမီကိုပြောတာပေါင်းဖော်မဲ့နေရင်မရဘူးတဲ့ဆိုစိတ်ငြိမ်ရန်သာဖြစ်မှသာမှတ်ပါတရားစေစိတ်ငြိမ်ရန်သာဖြစ်မှသာမှတ်ပါတရားစေစိတ်ငြိမ်ရန်သာဖြစ်မှသာမှတ်ပါတရားစေစိတ်ငြိမ်မှုဖြစ်လာမှသာလျှင်ဝိဝေကတရားတွေဖြစ်ပေါ်လာမှသာလျှင်တဲ့စင်မှန်တဲ့တရားကဲဘုန်းကြီးတို့မြတ်စွာဘုရားရဲ့တရားသမားတွေဒီလိုပဲပြောရင်းဆိုရင်းနဲ့ရည်ရင်းမောရင်းနဲ့ရမယ်တရားမျိုးမဟုတ်ဘူးเนาะကိုယ်လည်းငြိမ်စိတ်လည်းငြိမ်စိတ်ငြိမ်မှုတွေနဲ့ကြင်ကြံပွားများအာထုံနိုင်မှသာလျှင်ရမယ်တရားကဲသူတော်ကောင်းတွေရဲ့နေရာသူတော်ကောင်းတွေရဲ့နေရာကိုအများဘယ်လိုသတ်မှတ်တော့ဆူညံတဲ့နေရာကိုသတ်မှတ်တာလားတိတ်ဆိတ်တဲ့နေရာကိုသတ်မှတ်တာတော်တော်လူတိုင်းလက်ခံတဲ့ကလေးအစတော့ဘယ်သူပဲဖြစ်ဖြစ်နားလေထားတယ်စိတ်ငြိမ်တဲ့နေရာသည်သူတော်ကောင်းတွေရဲ့နေရာကဲဆူညံနေတဲ့နေရာဆိုလို့ရှိရင်သူတော်ကောင်းတွေရဲ့နေရာဟုတ်သေးလားသူတော်ကောင်းတွေရဲ့နေခြင်းသည်စိတ်ငြိမ်စွာနဲ့နေတယ်စိတ်ငြိမ်စွာတိတ်ဆိတ်စွာနဲ့ကိုယ့်လောက်ကိုလုံးနေတယ်ကိုယ့်တရားကိုအားထုတ်နေတယ်ကိုယ့်ကိုရှုမှတ်နေဘာမှလည်းပဲဘုန်းကြီးတို့တကယ်ပြောမယ်ဆိုလို့ရှိရင်ပြောเสียအကြောင်းမရှိအကြောင်းရှိလား
မရှိဘူးစာရေးဝယ်နေလည်းပဲဘာကိစ္စမှပြောစရာမရှိဘူးကျမ်းမာရေးလည်းပဲဟိုမှာတာဝန်ရှိတဲ့သူတွေပြောလိုက်ရုံပဲကိုချင်းချင်းပြောနေစရာတော့မလိုပြောလိုက်လို့ရှိရင်အဲ့ဒါကိုပြောလိုက်ရင်သူလည်းတရားပြက်ကိုလည်းတရားပြက်နှုတ်နှစ်ဖက်ပြက်စည်းဖို့ပဲရှိတယ်ကဲကိုစုညာနေလို့ရှိရင်ပတ်ဝန်းကျင်အနောက်ရှက်ဖြစ်ပြီးတော့စိတ်မချမ်းမသာဖြစ်တရားမရရုံပဲဖြစ်သေးသူလည်းပြက်ကိုလည်းပြက်နှစ်ဦးစလုံးပြက်တယ်ဒါကြောင့်စိတ်ငြိမ်ဖို့သာဖြစ်မှသာလျင်စင်မှန်တဲ့တရားဖြစ်မယ်။ဆောကျင့်တော့ကျင့်တဲ့တရားနဲ့ဝေးဝေးနေကြတာဘုန်းကြီးတို့ဒီအချက်တွေနဲ့ညီလို့လားမညီလို့လားမညီလို့တကယ်တမ်းပြန်စစ်ဆေးကြည့်ပြီးတော့လူတာလေးတွေပြင်သွားပြင်သွားလို့ရှိရင်တဖြည်းဖြည်းချင်းတရားနဲ့ဤသွားလိမ့်မယ်ပေါ့။ကြားကျင်လို့ကျင်တဲ့တရားတွေရဖို့တည်ကြသွားလိမ့်မယ်။ဒါကိတ္တဂေါရမီကိုမြတ်စွာဘုရားဆုံးမနေတဲ့တရားကျဉ်းကျုပ်ပြောနေတာ။ဟောကျဉ်းကျုပ်ဆိုတော့အကျဲ့ချက်လို့ရှိရင်အကုန်လုံးပါသွားလိမ့်မယ်ပေါ့။ဘုန်းကြီးတို့တဝါတင်းလုံးဟောနေတဲ့တရားတွေဒီတဲ့အကုန်ထည့်ကျဉ်းကျုပ်လိုက်လို့မရဘူးလား။ကဲမြတ်စွာဘုရားဟောသည်မြတ်တရားတွေအားလုံးကိုလည်းပဲဒီအချက်ရှစ်ချက်ထည့်ထည့်လိုက်လို့မရဘူးလား။ကဲဘုရားဟောတဲ့တရားတွေအလိုကြီးဖို့လားအလိုနည်းဖို့လား။ရောက်ရဲဖို့လားမရောက်ရဲဖို့လား။ဝတ်တိုးပွားဖို့လားဝတ်တွေကင်းပြတ်ဖို့လားဝတ်ကင်းပြတ်ဖို့တတ်မဲ့မှုတွေဖြစ်ဖို့လားတတ်မဲ့မှုတွေကင်းဖို့လားတတ်မဲ့မှုတွေကင်းဖို့เนาะတစ်ချက်ချင်းတစ်ချက်ချင်းပြန်ပြန်ပြီးတော့စစ်ဆေးကြည့်တိုက်ဆိုင်ကြည့်ကဲအဲ့လိုကြည့်လိုက်လို့ရှိရင်ဖြေပေါ်လာတယ်ကိုဘလောက်ကောင်းလာပြီလဲဘလောက်တော်လာပြီလဲတရားကျင့်တာဘလောက်နီးစပ်လာပြီလဲရလာပြီလဲမပေါ်ဘူးလားအဲ့ရရင်လဲရတယ်ပေါ်မှာပေါ့မရရင်လဲမရဘူးပေါ်မှာပေါ့ဒီချက်နဲ့သာပြန်စစ်ကြည့်ငါပထမရမလဲပေါ့ဒီရှင်းမှတ်မှာเนาะကဲအမှတ်ကြီးရတယ်ဆိုလို့ရှိရင်ဘုန်းကြီးတော်ပြိဿကြီးပြောမနေနဲ့အဲ့ဒါကျင်းနေပြီတရားရဖို့အဲဓမ္မမှာတော့မရသေးဘူးအကုန်လုံးလုံနေသေးတယ်ဆိုရင်တော့သွားပြီးဝေးကြီးလိုသေးတယ်ပေါ့တွက်လို့မရဘူးလားအဲအဲ့ဒါကိုကကိုပြန်မှတ်ပြီးဟုတ်ပြီလားဆိုပြင်းကြီးရန်သာဖြစ်ပေါ်လာမဘာတရားတူပြင်းကြီးရန်သာဖြစ်ပေါ်လာမဘာတရားတူကျင်းကျန်းပွားများအထုတ်နေတဲ့တရားသည်ဝိရိယတွေကိုယောနေစေတယ်ပြင်းတယ်ဆိုတာဒီဝိရိယနေတာစူးစမ်းအထုတ်ခြင်းစိတ်တွေယောနေသွားတယ်ကျင်းကျင်းနဲ့မကြင်ကျင်တော့ဘူးအာမတုတ်ကျင်တော့ဘူးကြိုးစားနေရင်ကြိုးစားနေရင်လည်းကြိုးစားခြင်းစိတ်တွေပျောက်ပြက်ကုန်လေဆိုတာသည်တရားအတုတွေလွှမ်းမိုးလာတာဝင်ရောက်လာတာကဲအဲ့ဒီအချိန်ခါမှာကိုယ်တန်တမ်းမှပြန်ကြည့်တရားအစစ်ရှိနေတာလားအတုတွေဝင်နေတာအဲတရားတုတွေဝင်နေပြီပြင်းလာတယ်ဆိုလို့ရှိရင်မဟုတ်တော့ဘူးပြင်းလာတယ်ဆိုလို့ရှိရင်မမှန်တော့ဘူးပြင်းနေတယ်ဆိုလို့ရှိရင်တော့ငါတို့တရားမတိကြတော့ဘူးတရားဓမ္မတွေမပြင်းမရည်ကျင့်ရမယ်တရားကြိုးစားပြီးတော့ကျင့်ရမယ်တရားဂေါတမီသင်သည်မပြင်းမရည်ကြိုးစားကျင့်ပါသင်သည်ကြိုးစားနေလားပြင်းရည်နေလားဆိုတာကိုအမြဲတမ်းတတိထားပါဒီသဘောမျိုးမြတ်စွာဘုရားဟောပေးတာပဲယောဂီတွေကလည်းတတိထားမယ်ကိုယ့်ကိုယ်ကိုပြန်တတိထားငါပြင်းနေလားကြိုးစားနေလားဟုတ်ပြီလားကပြင်းနေတယ်ဆိုလို့ရှိရင်တရားအတုလားတရားအစ်စ်ကြိုးစားနေရင်တရားစစ်ဆိုကြိုးစားရန်သာဖြစ်မှသာမှတ်ပါတရားစစ်ကြိုးစားရန်သာဖြစ်မှသာမှတ်ပါတရားစစ်ကြိုးစားရန်သာဖြစ်မှသာမှတ်ပါတရားစေကြိုးစားခြင်းစိတ်တွေထက်တန်လာမယ်ပိုလို့ပိုလို့ကြိုးစားလာမယ်ဆိုရင်နော်စစ်မှန်တဲ့တရားဒီတော့ဒီလောကုတ္တရာတရားမတရားဖို့တရားနိဗ္ဗာန်ဆိုတဲ့တရားသည်ပြင်းနေသူရတာလားကြိုးစားသူရတာအဲကြိုးစားတဲ့သူမှရမယ်ပေါ့တမန်လေးတုံတန်ယုံစားကောင်းပောက်ကောင်းလေးကြည့်ုံလေးရမလားဘလုံးမရကြိုးစားမှရမယ်အသေးလေးပြင်းထန်ကိုကြင့်မှရ
ကဲရှေးသူတော်ကောင်းတွေကျင့်သွားတာကြီးပြင်းပြင်းထန်ထန်မရမနေကျင့်သွားကြတယ်။သာမန်လေးပုံမှန်လေးရှုမှတ်လို့မရလို့ရှိရင်ဝိရိယပိုဖြည့်ပိုထည့်ပေါ့။ကဲဒီချိန်လောက်မှအားထုတ်လို့မရရင်ဒါထက်ပိုပြီးတော့အားထုတ်။အားထုတ်ချိန်နည်းသေးတယ်ဆိုလို့ရှိရင်ပိုပြီးတော့အားထုတ်ချိန်များလာအောင်ကျင့်ကျန်တဲ့ဗာဟိယတွေနဲ့ဝေယဝိဆတွေနဲ့အလုံးရှုပ်ချင်းကုန်နေတယ်ဆိုလို့ရှိရင်အဲဒီဝေယဝိဆဗာဟိယတွေကိုလျှော့အာထုတ်ချင်းကိုပို့ပြေးပေါ့နောက်ဆုံးရှိသူတော်ကောင်းတွေကျင့်ကြတာဒီဘုန်းကြီးတို့အိတ်ဆက်ချင်းကိုတောင်မှတဏ္ဍာရီတဏ္ဍာရီခွဲလောက်ပဲထားတယ်လုံးလုံးတဏ္ဍာရီပေါ့ဒီလောက်ပဲအချင်းထားတော့ချင်းပြည့်ကိုမလုပ်နေတော့ကျင့်တယ်တချို့များဘုန်းကြီးတို့မအိတ်မနေကြောမခင်းမဲနဲ့တောင်နှစ်ပေါင်းများစွာကျင့်တယ်ကဲလွယ်လွယ်နဲ့ရလားလွယ်လွယ်နဲ့ရသူလည်းပဲရမယ်ပေါ့တချို့တချို့ကဘုန်းကြီးတို့မြတ်စွာဘုရားတရားခေါ်မယ်တာဝကတွေတရားခေါ်မယ်ပေါ့နာကြားပြီးတဲ့အချိန်နာပြီးတာနဲ့တော့ဒီတရားနှလုံးသွင်းပြီးတော့တခါတည်းတန်းပြီးတော့မတရားဖို့တရားတွေပေါ်လာမျိုးလည်းရှိပါတယ်ရတဲ့သူတွေလည်းရတယ်ပေါ့ကွာအဲ့လိုရတဲ့သူတွေမပါဘူးကြိုးစားမှရမယ့်သူဆိုလို့ရှိရင်မကြိုးစားဘဲနဲ့ရမလားအလိုလိုနေနေတော့မရလောက်တော့ကဲဒီခေတ်မှာတရားနာပြီးတာနဲ့တရားရသွားတယ်ဆိုတဲ့သူတွေရှိသေးလားမရှိနိုင်တော့ဘူးတလောက်ညာမကောင်းတော့ဘူးเนาะအဲ့တော့ညာမကောင်းတော့ဘူးဆိုလို့ရှိရင်ဘာကူပေးရဝိရိယကူပေးရဝိရိယထာကကြိုးစားကြင်ကြံနေတဲ့သူအားထုတ်နေတဲ့သူသည်စင်မှန်တဲ့တရားရပါလိမ့်မယ်ပြင်းရည်နေတဲ့သူသည်တဲ့စင်မှန်တဲ့တရားလွဲချော်နေလိမ့်မယ်အတူယောင်တရားကိုသာရနိုင်လိမ့်မယ်တကယ်တရားရရဲ့လားကဲမကြိုးစားပဲရတယ်ဆိုလို့ရှိရင်အဲ့တရားသည်အစ်စ်လားအတူလားအတူပဲတော့ body ပေါ်ပြက်လေးပေါ်ပေါ်တန်တန်လေးตวายုံลายုံหลุช้ายုံนี่เนี่ยย่าเลยဆိုလို့ရှိရင်ဘုန်းကြီးတော်ပြိတ္တရဲ့အစ်စ်မဟုတ်တော့ဟုတ်ပြီလားဒီတရားဓမ္မသည်ကြိုးစားသူမှသာလျှင်ရနိုင်တဲ့တရားကြိုးစားဘူသာဖြစ်လာမှသာလျှင်စင်မှန်တဲ့တရားပါခொနှစ်ချက်ရှိပြီเนาะအမြင်နှမျိုးနဲ့ဘုရားမြတ်စွာခေါ်သွားပြတယ်ဒီဘက်ဟိုဘက်ပေါ့ခုနောက်ဆုံး၈ချက်၈ခုမြောက်ချက်ကိုဆိုကြည့်မွေးမြူလွယ်ရာမွေးမြူခက်တာဖြစ်ပေါ်လာမှတ်ပါတရားတူမွေးမြူခက်တာဖြစ်ပေါ်လာမှတ်ပါတရားတူစောင့်ရှောက်ဖို့မွေးမြူဖို့ခက်နေတယ်ဆိုရင်လည်းမွေးမြူခက်ဖို့ဖြစ်နေသေးတယ်ဆိုရင်တရားအတူပဲမွေးမြူလွယ်တယ်ဆိုတာကိုယ်ဝေယဝဇပြုတ်လုပေးသူတွေဆောင်ရွက်ပေးသူတွေเนาะဘလောက်ပဲလုပ်ပေးလုပ်ပေးကိုယ်စိတ်တိုင်းမကြဘာပဲနေနေရနေရဘလို့ပဲဆာအဆာကအဆင်မပြေဘူးအဆင်မပြေဘူးတချို့ကဘတော့မှအဆင်ပြေတယ်ဆိုတာမရှိဘူးဟုတ်ပြီလားဘတော့မှကိုယ်စိတ်တိုင်းမကြအဲ့လိုလူမျိုးဘုန်းကြီးတို့ပရိသတ်ကြီးတရားအစ်စ်ရဖို့လွယ်ပါမွေးမြူခက်သူတဲ့မွေးမြူဖို့ဘာဖြစ်တော့ကဲမွေးမြူဖို့ခက်တဲ့သူရှိတာပဲမိဘလုံဘူးတဲ့သူတွေသိမယ်ပေါ့သားသမီးတွေထဲမှာတချို့ကမွေးမြူရတာလွယ်တယ်တချို့ကခက်တယ်မရှိဘူးလားတပည့်တွေထဲမှာလည်းပဲဘုန်းကြီးကြည့်တယ်တချို့ကမွေးမြူရတာလွယ်တယ်တချို့ကမွေးမြူရတာခက်တယ်သူ့အတွက်ဘာမှအပန်းမကြည့်ဘူးစင်ပြောင်နေသွားတယ်အလိုက်တဲ့နေသွားတယ်ပြောစကားဆွစကားနားထောင်တယ်လိမ့်မာတယ်ယဉ်ကျေးတယ်ဆိုလို့ရှိရင်မွေးမြူလွယ်တယ်ပေါ့တဲ့သူ့အတွက်ကိုပဲအဲ့ဒါမျက်လုံးတောက်ထောက်ကြည့်နေရတယ်ပြောနေရတယ်နော်သူ့ပဲကြောင်းကြဆိုင်ပြီးတော့တစ်ချိန်လုံးဂရုစိုက်နေရတယ်ဆိုလို့ရှိရင်မွေးမြူလွယ်တာလားမွေးမြူခက်တာနော်ကိုယ့်လုတ်ကိုယ်လုံးနေရမှာဘယ်သူမှကြည့်နေဖို့မဟုတ်ဘယ်သူမှထိနေဖို့မဟုတ်ဘူးဘယ်သူမှပြောနေဖို့မဟုတ်ဘူးခလူရှိတယ်လူရှိတော့အမျိုးမျိုးနေရမှာလည်းမဟုတ်အဆရာသမားရှေ့ကျတစ်မျိုးတောက်ွက်ကျတစ်မျိုးအတောင်ဝန်ရှိတဲ့သူတွေရှေ့ကျတစ်မျိုးဘယ်သူမှမရှိတဲ့ရှေ့ကျတစ်မျိုးတို့နေရမှာမဟုတ်ကိုယ့်ကိုစောက်ရှောက်ထိမ့်သိမ့်တဲ့သူတွေစိတ်အေးချမ်းသာစွာနဲ့ရှိစေတဲ့ဆိုရင်ကိုယ့်တောင်ဝန်ကိုကြည်တယ်ဆိုရင်လည်းမွေးမြူလွယ်သူပါ
တောင်းဝမကြည်တဲ့သူကမွေးမြူခက်သူဟုတ်ပြီလားကိုလုံးဝမဲ့လို့တောင်းဝမကြည်ရင်မွေးမြူရတာဘာဖြစ်တော့ခက်ပါလေဆိုမွေးမြူလွယ်ငါဖြစ်မသာမှတ်ပါတရားစီမွေးမြူလွယ်ငါမွေးမြူလွယ်သာဖြစ်မသာမှတ်ပါတရားစေစောင်းချောင်းထိမ့်သိမ်မွေးမြူဖို့လွယ်ကူတယ်ကဲမပူဇာဘူးဒုက္ခမပေးဘူးအနောက်ရှက်ဖြစ်အောင်မလုပ်ဘူးဒီလိုလူမျိုးတွေမွေးမြူဖို့ဘာဖြစ်တော့လွယ်တယ်ဟုတ်ပြီလားဘသူကမှလည်းပဲကိုယ်တွေ့ကြောင်းနဲ့အပန်းမကြီးစေဘူးဘသူကမှစိတ်အနောက်ရှက်ဖြစ်အောင်မလုပ်ဘူးကဲဘသူမှစိတ်အနောက်ရှက်ဖြစ်အောင်မလုပ်ဘူးဆိုလို့ရှိရင်မွေးမြူရတာလွယ်တာပဲကိုလိုဒီလိုစိတ်နှောက်ရှက်ဖြစ်နေသေးတယ်ဆိုလို့ရှိရင်မွေးမြူရတာခက်နေသေးတာကိုကိုကိုလည်းပဲအဲ့ဒါစိတ်တိုင်းကြောင်းအစဉ်ပြောင်းနေတတ်တဲ့သူသည်မွေးမြူလွယ်သူပဲကိုကိုတိုင်းလည်းပဲတခါကျကိုကိုနဲ့ကိုစိတ်တောင်မှစိတ်တိုင်းမကြဘူးနော်ဘာလို့နေမှမသိဘာဖြစ်နေမှမသိကတိကောင်းနဲ့စိတ်တို့စိတ်ဆိုးနေတာမျိုးအဲ့ဒါမွေးမြူလွယ်တာလားမွေးမြူခက်တာမွေးမြူခက်နေရင်တရားတုပဲတဲ့မွေးမြူလွယ်မသာလင်စစ်မှန်တဲ့တရားဓမ္မပဏ္ဏချက်တော့ကဲဒီရှစ်ချက်ကိုရပြီးတဲ့အချိန်ကမှမိတွေးတော်ဂေါတမိဘိက္ခုနီမသည်စိတ်ဉာဏ်ရာကိုချင်းကပ်ပါလေဧကောဝုပကတောအာတာပိတမ္ပဇာနောစိတ်ဉာဏ်ရာရကိုတယောက်တည်းချင်းကပ်သွားတယ်ဘယ်သူမှဘောမကော်တော့ဘူးဘယ်သူမှမပောင်းအပြင်းထန်လုံလာပြုတယ်ကြိုးစားပြီးတော့ကျင့်တယ်အပမတ်တော်မမိတ်မလျော့တတိတရားလေးနဲ့ကျင့်ကြံပွားများအတုတ်တယ်အဲ့လိုကျင့်ကြံပွားများအတုတ်လိုက်တော့ဘုရင်တို့ကောဓမီဘိက္ခုနီတရားမရဘူးလားဒါသူ့ကိုတရားရစေတဲ့ကျင့်ကြုတ်တရားပဲသူ့အတွက်လမ်းညွှန်းနော်သူကဒီတရားတွေကိုလက်ကင်ထားပြီးတော့စစ်စစ်ကိုယ့်ကိုယ်ကိုပြုပြင်ပြောင်းလဲပြီးတော့တရားနဲ့တင့်လျော့ကျင့်ကြံအာထုတ်သွားတော့တရားနဲ့ကိုက်ညီသူတရားရသူဖြစ်သွားတယ်ဒီတိုင်းပဲဘုန်းကြီးတို့တရားနာပိဋကပေါင်းသူတော်ကောင်းတို့လည်းပဲကျင့်ကြံပွားများအာထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာမှန်မြတ်နိဗ္ဗာန်ကိုလင်းမြန်လွယ်ကူစွာနဲ့ရရောက်နိုင်ပါစေလို့ဆုတောင်းပြီးတော့ပဲတရားဤကုံချုပ်ကြစို့ဗောရိယပစ္စယဟောတုဤတံသောပုံညမင်္ဂလံပုံညဘာကံသူလည်းပန္တုဗမောတန္တုသတေဝကာနောမြတ်တာကြည်ပါရမီယဉ်ကျူးဇာတိတုသူတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများကျင့်ကြံဗမ္မံကျုကုံအာထုရသည့်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးအင်ခန္တစဉ်ကိုပြန်ရှင်းဆိုကုတ္တပုယံတံဗောရိညာဤပစ္စယဥပနေတရားမိရသဖြင့်မောချရာကြောင့်ကောင်းမြတ်တဲ့တောက်ပန့်သည်ခေါတုစင်စစ်မသွေဖြစ်ပါစေသတည်းဣဒံပုံညပါကင်စဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများကျင့်ကြံဗမ္မံကျုကုံအတုယသည်ကုသိုလ်ပုံညမင်္ဂလာဤပုဗ္ဗကကိုလည်းသတေဝကကဗမနေသမျှဝိနည်းများစွာတတဝါနန္ဒမန္တမျှတို့သည်သုလဗန္တုရှင်လန်းကြည်မြေဝါကွမ်းဘုံစီတွေ့တကဲ့သို့ဗီတိငွေစိတ်မှထုံးတဲ့အိတ်သာယုံတွေ့သူလုံးမောကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်းသုလသာကိုစီကိုစီလောညီ၍จิตာရှင်ပြုံးအလုံးမြတ်သူရယူကြကုန်ပြီ၍ဗမောတန်တုကိုစိတ်နှပြလွိစာပြပြေကကြွယ်မှဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါဗမောတန်တုလူပြည်တဲ့မကနပြည်မှဆက်သွယ်လျက်တဲ့နေပြမချင်းလို့မဟုတ်ပြသတဲ့ကပတ်တုံအောင်သတ္တဟုံတရားလျာမောက်ပြီလျင်ဝါမြဝန္တာပတ္တနာအောင်စုခါကပြုလျက်သာဓုသံအောင်နေမိတ်ဖြစ်အောင်ဘိသိသွန်လောင်းနိုင်ကြပါစေကုန်သတည်း